It's not real. It's not authentic. Video ga mathe ma bae ne. Totto mya mya ga that tu ja ja de. 11k lao ko. Oh my god, de pat atwin, na pat atwin, thong pat atwin ma phit twa yi so de kha ja ro. Yamone ba ko tadi tha mi le so ro. Di yakuma ne chwe ma ja de ma shi de. Relationship de ga totto broken phit ni. Ehi phit ni de relationship ko atat nai song. No, a dead night zone, healthy pita luj mama bio, mindful pia, but lo lo amnes or bio biame. So, ma bio gema, no, you won't update lu bio biame. I recall a video ga, semi long ma bio at Dwejamo, the cool long a jaunya the cool long go, do tibu a jan and a cutte. Jamon jibian lare bones, eh? Jamon a type ga, lude go, sit in now, lo de do. Yo come out, let's sit in now, lo bejane. A go long sit in now, lo bejane. အဲ့တော့အခုတတိအဲ့ဒီညင်လေးကတခါလေးကြာရင်ပြန်ပြန်ပေါ်လာတယ်။နောက်ဆိုအဲ့တော့ဒါပေမဲ့အဲ့ဒါကိုတကယ်ကိုဟိုဘက်ကဒါကိုအသုံးချခြင်းနဲ့သူကကြာတော့အဲ့ဒါကြောင့်မလူတွေကပါပြောကြလဲအရင်သဘောကောင်းနေဆိုတဲ့ခါကြာရင်ကောင်းမွန်တက်နေနေဆိုပြီးပြောကြတယ်။ဆိုအဲ့တော့သဘောကောင်းလို့ရတယ်။နောက်ဒါပေမဲ့အနောက်ကလည်းနည်းနည်းလေးလူတွေကကိုယ်ကို ทรีทเมนต์ကောင်းကောင်းမပေးဘူးဆိုတဲ့ခါကျရင်เนาะ that's not your problem ဆိုရင်ငါပြဿနာမဟုတ်တော့ဘူးဆိုအဲ့ဒီဘက်မှာ confident ပါတယ်ကိုယ့်ကိုယ်ကိုယုံကြည်မှုပါတယ်ကိုယ်အမေနဲ့လူမျိုးတော့အမေရေးဟိုဘာဖြစ်လဲတနေ့အကြောင်းတနေ့ဘာတွေလုပ်တယ်ဆိုတော့အဲ့လိုမျိုး generous ဖြစ်တဲ့အပိုင်းနေရှိတယ်ဥမာအစားအသောက်တွေပါတယ်ပေါ့နော်အစားအသောက်တွေပါတယ်ဆိုတဲ့ခါကျရင်တွန့်တူရိုင်းပါတယ်မရှိဘူးတချို့ကျမကြားဖို့ရောက်ခမနဲ့ချွေးမနဲ့စတိုရီဆိုတဲ့ခါကျရင်ဒီလိုမျိုးအစားအသောက်တောင်မှမတရာတဲ့ပုံစံမျိုးတွေရှိတယ်အစားအသောက်တောင်မှချုပ်ချယ်တဲ့ပုံစံမျိုးပေါ့နော်ဆိုတော့ဟိုဒီကျမပါတနာရဲ့အမေကသူအဲ့လိုမျိုးတွေတော့မရှိဘူးပြီးရင်သူ့မှာကောင်းကွက်လေးရှိတယ်
မရှိရှိအောင်ကျွန်မရှာတယ်မရှိဘူးဆိုရင်တော့မနောက်ဆိုအဲ့ဒါရှိရဲ့ဒါပေမဲ့ဒီဘက်တကန့်မှာကြတော့ငါကြိုက် control လုပ်ချင်တာလေးရှိထိန်းချုပ်ချင်တာလေးရှိတယ်ဥပမာကျွန်မကတလောက်ဘလောက်ဝင်လဲတို့နောက်ခုကျွန်မတို့နောက်ထပ်အိမ်တလုံးကိုရင်းနှီးမြှုပ်နှံမှုလုပ်နေတယ်တို့ပြင်ဆင်နေတယ်ပေါ့နော်အဲ့ဆိုအခုဒီမှာကကျမ real estate လဲလောက်တယ်ဆိုတော့နောက်ကျမှကျမအမေရိကန်မှာအခု6လရှိသွားပြီပေါ့နော်အဲ့အကြောင်းလေးကျမခြုံပြီးပြောပြမယ်အဲ့လို detail တွေကျမတို့မေးတယ်ဆိုတော့ဒီပတ်စံဘယ်လောက်ရလဲမရလဲရှာနိုင်တာကကြတော့တချို့မိသားစုတွေကကြတော့ပွန့်ပွန့်လင်းလင်းရှိတယ်ဆိုတော့တောင်းတောင်းနဲ့ကြီးပြင်းလာတဲ့ background ကြီးကမတူဘူးပေါ့နော်ဆိုတော့အဲ့လိုအတင်းနေမေးချင်တာပုံစံမျိုးတွေရှိတယ်ရှိတော့ဘာဖြစ်လဲဆိုတဲ့အခါကျတခါလေးကျရင်ကျမတို့ကကိုယ့်ရဲ့ ticket story အမှန်ကို 100% ဆိုပြီးတော့ပြောလိုက်လို့မရတာရှိတယ်။ရောက်ခမရင်းနဲ့ဆိုတဲ့အခါကျရင်သူတို့မြင်နေမြင်ချင်းနဲ့ကြားချင်းနဲ့စကားလုံးတွေရွေးပြီးတော့ကိုကပြောရတာရှိတယ်။အဲ့တော့ကိုယ့်ရဲ့ partner နဲ့ဆိုတဲ့အခါကျရင်အဲ့တော့ကျမပြောတယ်။လိန်ပြောတာမဟုတ်ဘဲနဲ့နော်တခါလေကျရင်ကိုပြောတဲ့စကားကိုပိုင်ပိုင်နိုင်နိုင်နဲ့ကိုယ့်ရဲ့ narrative ကိုကိုကပြောပြလို့ရတယ်ကိုယ့်ရဲ့အခြေအနေကိုနော်ကျမကပေါ့တိုင်တိုင်မင်မင်ပြောရပါဘောကျမပါနာဘောကျမတို့ဒီ story တစ်ခုရှိမယ်အဲ့တော့စိတ်မပူနဲ့နော်ကျမတို့နှစ်ယောက်ကအတူတူစူးစမ်းနေတယ်တစ်ခုခုပါ inverse လောက်တာပဲဖြစ်ဖြစ်ဒီ keyboard တိုးတက်ဖို့ပွားများတယ်ဆိုတဲ့အခါမှာဒီနှစ်ယောက်က equal ဖြစ်တယ်ဆိုတဲ့ပုံစံမျိုးကိုအမေကိုနေပြောပြထားလိုက်နော်ကျမတို့ Vietnamese ဆိုတော့ကျမကအမေလို့ခေါ်တာပေါ့နော်ကျမကိုယ်တိုင်ကလည်းသူကိုသူ့အမေနဲ့အဆင်မပြေပါနဲ့တဆိုပြီးတော့ကျမလှုပ်လို့မရကျမအရင်အဆင်ပြေစေချင်တယ်။ဘာဖြစ်လို့သူတို့အဆင်မပြေဘူးဆိုတဲ့အခါကျရင်ပို့ပြီးတော့ရှုပ်ရှက်ခတ်သွားမယ်အတွင်းကြီးတွေပို့ပြီးတော့မြားလာလိမ့်မယ်။ဆိုတော့ကျမရဲ့အခြေအနေကခုဟာဥမာထားပါတော့ဒီနေ့တည့်ရက်တွေ့မယ်ဆိုတော့တွေ့လိုက်တယ်။တ
တရက်တည်းပို့ပြီးတော့ကျမတို့ကအရင် interact လုပ်လို့မရအောင်အဲ့ကြိုင်ဟိုကလောက်ပါဒီကလောက်ပါဟိုက control လုပ်ဒီက control လုပ်ပေါ့နော်ဆိုရဲခါကြတော့အဲ့လိုတွေ့ပြီးသွားပြီဆိုတဲ့ခါကြရင်တရက်လောက်တရက်လုံး interaction အရင်များသွားပြီဆိုတဲ့ခါကြရင်တပတ်လောက်က boundary လောက်လိုက်တယ်နည်းနည်းတော့ကွက်ကို manage လုပ်ရတာပေါ့နော်အခုလက်ရှိ update အနေနဲ့ဆိုရင်တော့ရမုံနဲ့ရမုံပါနာအမေရဲ့ကြားထဲမှာ share relationship က 100% ကြီးပေါ့နော်အကုန်လုံးကိုချပြောရမယ်အကုန်လုံးပွန့်ပွန့်လင်းလင်းဆိုတဲ့ dynamic ကိုရမုံဘက်ကလည်းမပေးဘူးဘာဖြစ်လို့ဆိုတော့အရန်လူတယောက်ကကိုယ့်ဘဝတွေကိုအရန်ကိုဝင်လာပြီဆိုတဲ့အခါကျအကုန်သိကျင်လာတာနော်ဆိုတော့ဒါမဲ့တခုကောင်းတာပေါ့နော်အဲရောက်ခမတွေကသူတို့က Facebook တွေပါပြီးမတော့အဲဆိုတော့ကျမထင်တယ်ဒီလိုမျိုးဘာသာရေးတောင်ဖြစ်တယ် sorry language မှာလဲကျမတို့ကကျမကအင်္ဂလိပ်လိုပဲတော်တော်များများဆက်ဆံတယ်သူတို့ဘာသာကျမမပြောတတ်ဘူးဆိုတဲ့အခါကျတော့အဲ့နေရာမှာလဲနားလည်မှုလွဲတာတွေရှိမယ်ပေါ့နော်အဲ့တော့ကျမကနောက်ပိုင်းတော့ကိုပြန်ပြီးတော့အခြေအနေတစ်ခုလုံးကိုပြန်ပြီးသုံးသပ်တာနော်ဆိုအားကြောင့်မို့ကိစ္စတခုဖြစ်ပြီဆိုတဲ့ခါကျတော့သွားပါပြီစိုးပါပြီကန်ဆိုးလိုက်တာသူများလည်းကံမကောင်းလိုက်ပြီရမို့တခါမှမတွေ့ဘူးဘာဖြစ်လို့အဲ့လိုဖြစ်လာလဲဒီအခြေအနေကဒီအခြေအနေကနေပြီးတော့ငါဘာတွေသင်ယူလို့ရတယ်ဒီအခြေအနေကနေပြီးတော့ငါ့ကိုဘာတွေပြောနေလဲဆိုတော့အဲ့လိုဆိုတဲ့ခါကျရင်ကိုယ့်ကိုယ်လည်းကိုယ်ပြန်ပြီးအားပေးသွားတယ် empower ဖြစ်သွားတယ်အဲ့တော့ empower ဖြစ်သွားတော့ break free ဖြစ်သွားတယ်အဲ့တော့ကိုကအခုချိန်မှာရောက်ကမနဲ့အစ်မပြေသေးဘူးဆိုတဲ့အခါကျရင်ကျွန်မတခုပြောပြမယ်တချို့ဒီလိုမျိုးအရင်ကို toxic ဖြစ်တဲ့ narcissistic ဖြစ်တဲ့ရောက်ကမတွေကကြတော့လူတွေအများကြီးရှိမှာတော့ကိုယ်ချီးကျူးလိုက်မယ်ငါချွေးမှာငါတမကအရန်တော်တာတိလားအဲ့တော့လူတွေမြင်မောဟဲ့နေရောက်ကမရတာကံကောင်းလိုက်တာနော်ဒါပေမဲ့ကိုင်းရမှာဆိုရင်တော့ကိုယ့်ကိုအဖက်မလုပ်တာဂယူမဆိုင်တာနော်ဟိုပေါ့မထီမဲမြင်လောက်တာနော်ဆိုကွာဟာလူနှစ်ယောက်ပုံစံဖြစ်နေပါလားဒါကျမ narcissistic ဖြစ်တဲ့ယောက်ျားမတွေကိုကျမပြောပြရအောင်เนาะဆိုတော့ကိုကဘယ်လို handle လုပ်ရမှာမသိဘူးဆိုတော့ကျမတို့ကတက်နိုင်တလားဘဒူးပုံမှာမှာ expectation မထားနဲ့ဆိုအဲ့ဒါကလေဟိုရမုံရဲ့ life မှာတော့တကယ်ကိုကဲတင်ပေးခဲ့တဲ့ mindset တစ်ခုပဲเนาะအဲ့တော့ကိုလုပ်နေတဲ့အရာကို focus လုပ်အဲ့တော့ကိုနဲ့မဆိုင်ဘူးသူတို့ကိုကို treatment လုပ်တာเนาะဒီလိုမျိုးတွေမလေးမစားဆက်ဆံတာကိုနဲ့လုံးဝမဆိုင်တာအဲ့တော့ဘာဖြစ်လဲဆိုတော့တချို့ရှင်းပြကြတယ်ရှင်းပြတော့ယဉ်နေဖြစ်ကြတယ်ယဉ်နေဖြစ်တော့မျက်နာတွေပြက်ကုန်ကြတယ်အဲ့ဒီအချိန်ကြီးချီကျမတို့ကမရောက်ချင်ဘူးမလားကျမတို့ရုပ်ပြက်ဆင်းပြက်အချိန်ကြီးတွေမရောက်ချင်ဘူးဘာဖြစ်လို့ဆိုတော့ဟိုယဝန်ကိုယ်တိုင်ကလည်းဒီလိုမျိုးယဉ်နေဖြစ်ရတာတော်တော်မကြိုက်တာယဉ်ဖြစ်ရလုံးဝမကြိုက်ဘူးလုံးဝမကြိုက်တဲ့အထက်မှာပါတယ်လူတွေတင့်နေတာကိုကြိုက်တယ်နောက်ဆိုတော့တက်နေတဲ့လောက်ရှောင်တယ်အဲ့မဲ့တချို့အရာတွေတော့ပေါ့ထားပါတော့အရန်ကိုအမြင်နေလုံးဝ क्वे ပြိုက်ဆိုးရွားဖြစ်ပြီဆိုတဲ့အခါအခြေအနေမျိုးဆိုတဲ့အခါကျဥမာကျမရှိမှရမုတ်ရှိမှအဲ့လိုမျိုးကြုံလာပြီဆိုတဲ့အခါကျရင်တော့ I have to stand up for myself အဲ့ကြိုင်တော့တခုခုပြောရင်ပြောမှာပေါ့နော်ဆိုတော့အဓိကကိုရောက်နေတဲ့နေရာကိုအခြေအနေကိုလှုပ်ချင်တာကိုပြောချင်တာတွေဒါတွေအကုန်လုံးကိုကိုယ့်ရဲ့ partner နဲ့ကုန်ညှိနောက်တခုခုကိုစိတ်ထဲမှာမရှိဘူးဆိုတဲ့အခါကျရင်သူ့ကိုတုံပြီးတော့ဟေးနေမရပါဖြစ်တယ်နေမရမကောင်းနေမငါမုန်းနေဆိုတဲ့စကားမျိုးတွေတော့မပြောမိစေနဲ့ဒါပေမဲ့ကိုကဘလို့ခံစားရတာဒီ interaction မှာငါဒီလိုခံစားလိုက်ရတယ်ဒါပေမဲ့အဲ့ဒါကလေကိုဘက်ကလည်းအထင်လွဲတာတော့မဖြစ်စေနဲ့ဗောနော်ကျွန်မအရှိတ်ပြောသလိုပဲဘာသာစကားမတူဘူးဆိုတဲ့အခါကျရင်အဲ့ဒီကြားထဲမှာနားလည်မှုလွဲတာလေးလည်းရှိနိုင်တယ်နော်ကိုဘက်ကလည်းပုံမြင်နေရှောက်မဖွင့်မိဘူးလို့တယ်နော်ဆိုတော့ကိုစိတ်ထဲမှာကိုကပြောချင်တာလည်းအများများလာပြီဆိုတဲ့အခါကျရင်လေကိုရဲ့ partner တယောက်ကိုလည်းစုပုံပြီးမပြောနဲ့အဲ့ဒါကြောင့်ကျွန်မတို့ therapist တွေရှိတာ coach တွေရှိတာ consultant တွေရှိတာ family တွေကိုကူညီတဲ့လူ couple တွေကိုကူညီတဲ့လူတွေရှိတာဆိုတော့ဒီလိုမျိုးလူတွေနဲ့ counseling တွေရှိသွားပြီးစကားပြောဘဝလွယ်တော့မလွယ်ဘူးဘဝမလွယ်ဆိုတဲ့အခါမှာ relationship တွေကဒီလိုအခက်အခဲရှိတယ်ဒီအပေါ်မှာကိုကခံနိုင်ရင်မရှိဘူးဘလို့တုံ့ပြန်မှမသိဘူးဘလို့နေရာမှမသိဆိုဘဝပို့ပြီးတော့ခတ်တယ်ဆိုတော့ enjoy လုပ်ရမယ့်အရာလေးကျမတို့မှာအများကြီးရှိရလေနော်ဆိုတော့ဒီအဲ့ဒီဗီဒီယိုလေးမှာတတော်လေးကိုခန်းစားချက်တွေလာပြောပြတဲ့အမျိုးသမီးရှိတယ်ရေပေါ်အကုန်လုံးစနာတယ်အဲ့တော့ကိုယ့်ရဲ့ stories ကဟိုပေါ့တချို့အရာတွေက negative ဖြစ်မယ်နော်ဒီ experience တွေ traumatic ဖြစ်တဲ့ experience တွေအကုန်လုံးက negative ဖြစ်တယ်ဆိုအဲ့ဟာတွေကိုကျမတို့ကသူတို့ကိုလက်ညှိုးထိုးပြီးတော့သူတို့ကြောင့်ဖြစ်တာပါငါကဒီလိုဖြစ်သွားသူတို့ကြောင့် victim blaming မလုပ်ဖဲနဲ့
No, okay. အဲ့ဒါဆိုရင်ဒီလိုဖြစ်သွားတဲ့အခြေအနေကကျွန်မရှေ့ကပြောခဲ့တယ်လို့ပဲငါဘာတွေသင်ယူလိုက်ရလဲဆိုအဲ့ဒါဆိုရင် positive outlook လေးဖြစ်သွားကိုယ့်ရဲ့ဘဝမှာခုန negative outlook ကကြာတယ် तू ကမကောင်းဒီရက်ခမမကောင်းချွေးမမကောင်းเนาะဒီတမတ်ကမကောင်းเนาะဆို care over မကောင်းဆိုရဲဟာ yes မကောင်းတာတို့အပိုင်းဖြစ်သွားပြီနောက်ကောက်ကိုပြန်ပြီးတော့လူတိုင်းကတော့အကုန်လုံးအမှန်နေမလုံနိုင်ဘူးလीเนาะအဲ့တော့ကောက်ကိုပဲပြန်ပြီးကျမတို့သုံးသက်တာဘယ်ချိန်နေရောက်သွားပြီလဲအဲ့မှာ transformation တွေစဖြစ်တယ်အဲ့မှာ breakthrough တွေစဖြစ်တယ်အဲ့မှာ break free ဖြစ်သွားတယ်နောက်ဆိုအဲ့ကိုယ့်ရဲ့ story စီရကိုယ့် story ရှိရဒီလိုမျိုးရှိရဆိုတဲ့အခါကျရင် share ပါမကြောက်နဲ့ကိုကြုံရတာကိုတည်ဆုံးမယ်လူတွေကပြောမယ် like oh why ရောက်ခမအကြောင်းဒီလိုမျိုးဘာဖြစ်လို့ပြောတာလဲမခံစားဘူးရင်တော့မသိဘူးเนาะအဲ့တော့ဒီ stories ကိုခံစားတာပြောပြလို့ရတယ်ဒါပေမဲ့တစ်ချိန်လုံးကြီးတော့လူတွေကိုလက်ညှိုးထိုးပြီးပြစ်တယ်လို့မရဘူးအဲ့နှစ်ခုကကွဲတယ်เนาะအဲ့တော့အမြဲတမ်း positive outlook နဲ့ဆိုတဲ့အခါကျရင်ဒီအတွေ့အကြုံဒီ dynamic ဒီ relationship ကနေပြီးငါဘာတွေသင်ယူလိုက်ရလဲကိုကုကဘယ်လိုကာကွယ်မလဲ boundaries ကိုဘယ်လို set လုပ်မလဲเนาะ emotionally healthy ဖြစ်အောင်ဘယ်လိုလုပ်မလဲ toxic ဖြစ်တဲ့လူကိုဘယ်လို handle လုပ်မလဲ unhealthy ဖြစ်တဲ့သူကိုရှောင်ဝင်ရှောင်မလားဒါမို့ပြေးတွေ့မလားရှောင်မလားနီးလန်းနေအများကြီးရှိတယ်ဒီဗီဒီယိုလေးကတော့ကျွန်မကအဲ့ဒီပထမဆုံးဗီဒီယိုကို check up လုပ်ချင်လို့ပေါ့နော် so thank you so much အဲ့ဗီဒီယိုလေးကိုအားလုံး share ပေးတာလဲကျွန်မကကျေးဇူးအများကြီးတင်ပါတယ်ကျွန်မရှိမှအမြဲတမ်းဒီအသိပညာတွေရဖို့အတွက်ရင်းနှီးမြှုပ်နှံပေးတာတကယ်ကို appreciate ဖြစ်ပါတယ်